ဒီဇင်ဘာလ2ရက်နေ့အစောပိုင်းကအစ္စရေးဘက်ကနေစီးရီးယားနိုင်ငံဒမတ်စကတ်မြို့အနီးမှာရှိတဲ့စစ်ကန်တစ်ခုကိုဒုံးကျည်နယ်ပစ်ခတ်တိုက်ခဲ့ကြတာကြောင့်စီးရီးယားဘက်ကလေကြောင်းရန်ကာကွယ်ရေးစနစ်နဲ့တုံ့ပြန်ပစ်ချခဲ့ရတယ်လို့သိရပါတယ်။ရန်သူတော်အစ္စရေးဟာမိမိတို့ဗတ်ချန်ကစစ်ကန်တစ်ခုစီကိုမြေပြင်မှမြေပြင်ပစ်ဒုံးကျည်အများပြားနဲ့ပစ်ခတ်ခဲ့ကြတာကြောင့်ရုပ်ဝတ္ထုပစ္စည်းဆုံးရှုံးမှုတွေဖြစ်ပေါ်ခဲ့တယ်လို့စီးရီးယားနိုင်ငံပိုင်ရုပ်သံကနေထုတ်လွှင့်ကြေညာခဲ့ပါတယ်။အစ္စရေးစစ်တပ်ရဲ့ပြောရေးဆိုခွင့်ရှိသူကတော့အဲ့ဒီတိုက်ခိုက်မှုနဲ့ပတ်သက်တဲ့သတင်းတွေကိုတုံ့ပြန်ပြောဆိုခြင်းမရှိသေးဘူးလို့သိရပါတယ်။ဗီဒိုအင်ချေဆိုင်စီးရီးယားလူအခွင့်ရေးစောင့်ကြည့်မှုအဖွဲ့ကတော့ညတကောင်ကျော်လောက်မှအစ္စရေးစစ်တပ်ကနေပြစ်ခတ်လိုက်တယ်လို့ယူဆရတဲ့ဒုံးကျည်တွေဟာစီးရီးယားစစ်တပ်ဒါမှမဟုတ်၎င်းတို့မဟာမိတ်တပ်တွေရဲ့လက်နက်တိုက်တစ်ခုကိုထိမှန်ခဲ့တယ်လို့ပြောပါတယ်။စီးရီးယားနိုင်ငံထဲမှာရှိတဲ့အဆက်အသွယ်ကွန်ရက်ကတစ်ဆင့်စီးရီးယားစစ်ပွဲအခြေအနေကိုစောင့်ကြည့်လေ့လာနေတဲ့လူအခွင့်ရေးစောင့်ကြည့်မှုအဖွဲ့ကမြို့တော်ဒမက်စကတ်တောင်ပိုင်းရှိအကီစွာမြို့အနီးမှာအခုလိုဖြစ်ပွားခဲ့တာဖြစ်ပြီးကျေလောင်တဲ့ပေါက်ကွဲသဏ္ဍာန်ဖြစ်ပေါ်ခဲ့တယ်လို့ဆိုပါတယ်။ Israel leader ဟာ6နှစ်ကျော်ကြာမြင့်ခဲ့ပြီဖြစ်တဲ့ Syria ပြည်တွင်းစစ်အတွင်းမှာ Syria စစ်တပ်နဲ့ Lebanon Hezbollah အဖွဲ့ရဲ့လက်နက်တင်ရင်းနှင်းတွေကိုအကြိမ်တရာနီးပါးတိုက်ခိုက်မှုပြုလုပ်ခဲ့တယ်လို့ဝန်ခံပြောကြားထားပါတယ်။ Syria စစ်ပွဲအတွင်းမှာ Iran ရဲ့ဩဇာတိုက်ရောက်မှုကြီးမားလာတာဟာ Israel အတွက်အလွန်အမင်းစိုးရိမ်စရာဖြစ်လာခဲ့တယ်လို့ဒေသတွင်းမှာရန်သူတပ်ဖွဲ့ဖြစ်နေတဲ့ Iran နိုင်ငံရဲ့ဘလို့ချင်းချောက်မှုမျိုးကိုမဆိုရင်ဆိုင်တုံ့ပြန်သွားမှာဖြစ်တယ်လို့ Israel ကတရိပ်ပေးပြောကြားထားပါတယ်။အီရန်ဟာစီးရီးယားတပ်ုံအနေနဲ့ IS စစ်သွေးကြွားတွေကိုတိုက်ပွဲဝင်နေတဲ့စီးရီးယားသမ္မတဘာရှားအယ်အာဆတ်ရဲ့အစိုးရစစ်တပ်ကိုအရေးပါတဲ့ထောက်ပံ့မှုတွေပြုလုပ်ပေးနေတာဖြစ်ပါတယ်။ဟေဘိုလာအဖွဲ့အပါအဝင်အီရန်ကြောထောက်နောက်ခံပြုရှီးယိုက်ပြည်သူစစ်တပ်ဖွဲ့ဝင်တွေကလည်းစီးရီးယားစစ်တပ်ကိုနိုင်ငံအတွင်းရှိနေရာအများပြားကိုပြန်လည်ထိန်းချုပ်နိုင်အောင်ကူညီပေးနေတယ်လို့သိရပါတယ်။ပြီးခဲ့တဲ့အော်တိုဘာလကဒမက်စကတ်မြို့ကိုအလဲပတ်သွားရောက်ခဲ့တဲ့အီရန်စစ်တပ်အကြီးအကဲကတော့အစ္စရေးဟာစီးရီးယားဝင်ဟင်ပိုင်နက်နဲ့ပိုင်နက်နယ်မြေကိုကျူးကျော်ရန်စနေရလို့တတိပေးပြောကြားထားပါတယ်။